ပြည်နယ်မြို့တော်ရိုင်းကော်ကိုဇွန်လကုန်ပိုင်းကစတင်ပြီးစစ်ကောင်စီတပ်ကပြန်လည်ထိန်းချုပ်လိုက်တာကြောင့်ကင်းဒီတော်လိုင်းအပူပေါင်းတပ်ဖွဲ့တွေကမြို့ကိုစုခွာပေးလိုက်ရပြီလို့ဒေသခံတွေနဲ့တော်လိုင်းတပ်ဖွဲ့ဝင်တွေကနေသိရပါဗျ။ပြီးခဲ့တဲ့နှစ်နိုဝင်ဘာလ17ရက်နေ့ကစတင်ပြီးကင်းဒီတော်လိုင်းတပ်ဖွဲ့တွေကရိုင်းကော်မြို့ကိုမြို့သိမ်းတိုက်ပွဲစတင်ဆင်နွှဲခဲ့တာပါ။အဲဒီကစလို့လူတောင်းနဲ့ချီတဲ့ဒေသခံတွေဟာမြို့ကိုစွန့်ခွာခဲ့ကြရပါတယ်။တေးလေးလုံးစစ်စင်ရေးလို့အမည်တွင်ခဲ့တဲ့အဲဒီစစ်စင်ရေးအတွင်းမှာရိုက်ကော်ချေဆိုင်စစ်ကောင်စီတပ်ဖွဲ့ဝင်ယာကနန်းအထိတေဆုံးခဲ့တယ်လို့စစ်သားအများပြားလည်းလက်နက်ချခဲ့ကြပါတယ်။ရိုက်ကော်မျိုးရဲ့ထုတ်ဝက်ချက်ကို KND တော်လိုင်းပူပေါင်းတပ်တွေက9လလောက်ထိန်းချုပ်နိုင်ခဲ့ပေမဲ့အခုနှစ်ဇွန်လအတွင်းမှာတော့အင်အားယာနဲ့ချီတဲ့စစ်ကောင်စီထိုးစစ်ကြောင်းတော်လိုင်းတပ်ဖွဲ့တွေမြို့ကိုစုခွာလိုက်ရတာဖြစ်ပါတယ်။စစ်ကောင်စီတပ်ဖွဲ့ဝင်100ကျော်တေဆုံးပြီး40နီးပါးလက်နက်ချတဲ့ရိုက်ကော်တက္ကသိုလ်အပါအဝင်မြို့ပေါ်ရက်ကွက်အများစုကိုအခုဆိုရင်စစ်ကောင်စီကအပြည့်အဝထိန်းချုပ်ထားပြီးမြို့နယ်မလန်မကန့်မှာတော့တိတိတိုက်ပွဲတချို့ရှိတယ်လို့မြေပြင်မှာရှိနေတဲ့တော်လိုင်းတပ်ဖွဲ့ဝင်တဦးကဇူလိုင်လ3ရက်နေ့မှာမြန်မာနိုင်ငံကိုပြောပါရတယ်။ဒီဒီချင်းထိုးစစ်မှာစစ်ကောင်စီတပ်ဘက်ကနှီးပညာမြင့် drone တွေတုံးလာတယ်လို့လည်းသူကဆက်ပြောပါရတယ်။ရိုင်းကော်မြို့ကိုဒေသခံတွေပြန်လည်နေထိုင်ကြဖို့နဲ့ရေမီအပါဝင်ပြန်လည်ထူထောင်ရေးတွေစတင်လှုပ်ဆောင်နေပြီလို့လည်းစစ်ကောင်စီရဲ့ဝါရက်ဖြန့်မီဒီယာတွေမှာဖော်ပြထားပါရတယ်။ဒါအပြင်ရိုင်းကော်မြို့နဲ့ဆက်ဆက်တဲ့လူမှုကွန်ရက်တွေမှာလည်းအေးပြန်ကြဖို့တိုက်တွန်းပြောဆိုနေတာတွေကိုတွေ့ရပါတယ်။မြို့ကိုစွန့်ခွာခဲ့ကြတဲ့ဒေသခံအများစုကတော့တိုက်ပွဲတွေပြန်ဖြစ်မှာစိုးရိမ်တာကြောင့်ပြန်လည်ခြေချနေထိုင်တာမျိုးထက်ခဏပြန်လာအင်တန်ရှင်းလုပ်ပြီးမြို့ကနေပြန်ထွက်ကြတာများတယ်လို့စစ်ဆောင်ရေးကူညီနေတဲ့ရိုင်းကော်ဒေသခံတို့ကလည်းပြောပါတယ်။ရိုင်းကော်မြို့ရဲ့လက်ရှိအခြေအနေနဲ့ပတ်သက်ပြီးသူပြောပြတာကတက်ဖရလာတူအင်တောင်းနာမှာပဲအဲ့တော့ဖုန်းမပါလို့ဆိုပြီးတော့ငါမမိတယ်တော့တော်ရီပါလို့မှလည်းဘောဖုန်းမပါလို့ဒီလိုတော့ကိုယ်တော်တယ်နဲ့ထုတ်ချိန်နေတဲ့ဟိုပြီးတော့တားမကြိုင်းနေဘောလို့ပြောနေပြသူတို့ပြန်ရသွားတယ်လို့ပြောမှာပေါ့နော်မင်းပြန်ဆုတ်ပြရတော့ဘောကျွန်တော်တို့ရေဖို့ရတော့ဘယ်လိုရဖြစ်ရလဲဒီကတူလာတယ်ဟုတ်တယ်မိုင်းလုံးတို့မိုင်းလုံးတို့ကိုဒီစီတော်ဘောနောဒီလိုနောင်ရအဲလိုဟာဒီဘောနောအဲလိုပြန်ပြေးလာတော့အဲ့ဒီကျန်ဒီမှာလေပေါ်လာလို့ဒီလိုဖြစ်ရှမ်းပြည်တောင်ပိုင်းစီဆိုင်မြို့သိမ်းတိုက်ပွဲမှာတော်လိုင်းတပ်ဖွဲ့တွေကိုတာစီကြသွားတဲ့စစ်ကောင်စီဟာစီဆိုင်မြို့ကနေတဆင့်ရိုင်းကော်ကိုအင်အား9ကျော်နဲ့ထိုးစစ်ဆင်လာတာဖြစ်ပါတယ်စီဆိုင်တိုက်ပွဲမှာစစ်ကောင်စီဘက်ကနေပြီးပေါ်ပြည်သူစစ်တပ်ဖွဲ့ PNO ကအဓိကကူညီတိုက်ခိုက်ခဲ့တာပါစီဆိုင်မြို့ကလာတဲ့စစ်ကောင်စီစစ်ကြောင်းဟာရိုင်းကော်ကလက်ကျန်တက်တီနဲ့ပေါင်ပြီးမြို့ကိုပြန်ထိန်းချုပ်ဖို့ထိုးစစ်ဆင်ခဲ့တာလို့ KND မြို့သားများကောက်ွယ်တက် KNDF ကမြန်မာနိုင်ငံကိုပြောပါရယ်ရိုင်းကော်မြို့ကိုဝင်ရောက်နိုင်တဲ့လမ်းကြောင်းတစ်ခုဖြစ်တဲ့ပင်လောင်မြို့ကနေစစ်ကောင်စီစစ်ကြောင်းတစ်ခုဟာလည်းဖဲခုံမြို့ကိုဥတီလာနေတယ်လို့လည်း KNDF ကြေညာရေးတာဝန်ရှိသူကပြောပါရယ်စီဆိုင်ဖရနယ်လာတဲ့စစ်ကြောင်းရဲ့လက်ပေါ်မှာရှိတဲ့အင်အားတွေပေါင်းမိပြီးတော့မှဒီလက်ပေါ်မှာပုံပြီးတော့စစ်ကြောင်းတွေလှောက်ရှားလာတယ်အဲ့လိုအခြေအနေမျိုးဖြစ်ပါတယ်တော်လိုင်းတပ်ဖွဲ့တွေကတော့ဒီစစ်ကောင်စီရဲ့ဒီစစ်ကြောင်းထုတ်လာတဲ့အခြေအနေမှာအတဏ္ဏဆုံးတော့ပြန်လည်ခုခံတုံးလန်တိုက်ခိုက်နေတယ်ပေါ့နော်ဟိုအဲ့လိုတုံးလန်တိုက်ခိုက်တဲ့အခါမှာစစ်ကောင်စီဘက်ကဒါဟိုဒီလက်နဲ့ကြီးတွေနောက်ပြီးတော့မှဒီ drone တွေနဲ့ဟိုအလုံးကျုံတုံးပြပြီးတော့တိုက်ခိုက်တာမျိုးတွေရှိပါတယ်ကင်းဒီပြည်နယ်မှာတော်လိုင်းတက်တွေကနယ်မြေအများစုကိုထိန်းချုပ်စုမိုးထားနိုင်ပေမဲ့နေရာချို့မှာပိတ်မိနေတဲ့စစ်ကောင်စီရဲ့တပ်ရင်းတွေရှိနေသေးဖြစ်ပါတယ်။ရိုက်ကော်ပြင်ဒီမော့ဆူဖာဆောင်မိုးပြေဘောလခဲစတဲ့ဒေသတွေမှာစစ်ကောင်စီရဲ့တပ်ရင်းစခန်းတွေကျန်နေပြီးတော်လိုင်းတက်တွေကပိတ်ဆို့ထားတာပါ။စစ်ကြောင်းထိုးလာတဲ့စစ်ကောင်စီတက်တွေနဲ့ပိတ်ဆို့ခံထားရတဲ့တက်တွေချိတ်ဆက်မိသွားရင်တော့စစ်မျက်နှာတွေပို့ပြီးတော့ကျယ်ပြန့်လာနိုင်တယ်လို့စီရီယန်ဖိုကြီးစင်ရောကပြောပါတယ်။ရိုက်ကော်တို့သူကြအောင်သိမ့်မယ်။ပြီးရင်တပံကျွန်တော်တို့ရှမ်းတောင်လို့ပြောလို့ရတယ်ပေါ့နော်မိုးပြဲအဲမိုးပြဲလေးနှစ်နှစ်ကလည်းကျွန်တော်တို့သိပ်ပိုက်ထားတာမရှိသေးဘူးအသိပ်ပိုက်ထားတာမရှိသေးတော့ဒီလေးနှစ်နှစ်ကလည်းပြန်ပြီးတော့စပြီးတော့ဒီဘက်ပေါ့နော်ဒီမော့ဆိုးဘက်ကိုစင်မြဦးတိုးလာခြင်းတယ်တစ်ဆက်တည်းမှာပဲကျွန်တော်တို့ဒီမော့ဆိုးကကျွန်တော်တို့သိပ်ပိုက်ထားတာတော့မှန်တယ်ဒါပေမဲ့ဒီမော့ဆိုးနေကန်တက်နေဖြစ်တဲ့ခမ429ရဲ့ခမ100 100နှစ်ကျန်နေသေးတယ်ပိတ်မိနေသေးတယ်ပေါ့နော်အဲ့ပိတ်မိနေတဲ့သူတို့တိုင်ရင်နှစ်ရင်းကိုကျွန်တော်တို့ဒီ
ဒါကစားလိုက်ကောကနေပြန်ပြီးတော့ဆက်သွယ်ရေးလမ်းကြောင်းပြန်ဖောက်လို့တယ်ကင်းဒီပြည်နယ်မြို့တော်လွိုင်ကောဟာလူဦးရေ9000ကျော်သာနေထိုင်တဲ့မြို့ဖြစ်ပေမဲ့ပထဝီအနေထားအရရေးပါပြီးစစ်ကောင်စီဌာနချုပ်ရှိရာနေပြည်တော်နဲ့မိုင်80သာကွာဝေးပါတယ်။ဓကဆလွိုင်ကောလို့အတူကောက်ခေါ်တဲ့ဒေသကုကဲမှုစစ်ဌာနချုပ်တစ်ခုလည်းကင်းဒီပြည်ရဲ့မြို့တော်လွိုင်ကောမှာအခိုင်အမာတက်ဆွဲထားပါတယ်။